ဒါကျွန်တော်တို့မြန်မာယဉ်ကျေးမှုနော်မြန်မာလူမျိုးလို့ပြောရတာဂုဏ်ယူစရာဒါတွေပါတယ်နော်တန်ဟာတော်တွေအင်မတန်မှကြည်ညိုမှုကောင်းရဗျာနော်ဒါပကံမာလေနော်ဆက်စော်ဗျာရှင်ကိုရမြင့်ကြီးပြီးရင်တာနာမှာဒီရဟန်းတန်ဃာတွေကအဓိကပဲနော်အင်မတန်မှပူဇော်ထိုက်တဲ့တန်ဃာတွေဗျာနော်ကြည်ညိုဖို့လည်းအင်မတန်မှကောင်းတယ်ဗျာနော်ဒီလိုမျိုးမြင်ကွင်းမြင်ရတာအင်မတန်မှညိုတရားပွားနိုင်ကြပါစေလို့ပဲဆုတောင်းပေးလိုက်ပါတယ်ဗျာနော် Hello အေးဒီဒိုနာရောက်နေလားဒီဒိုနာရောက်နေလား ဟဲ့ ဒီဒိုတဲ့နာရောက်နေလား အော်အေးအဲ့လိုလုပ်ပါနော်အေးစီတိုးနာဆိုတော့စီတိုးနာကလိုက်ချာနေဘယ်နာစီတိုးနာတိုက်ကြီးလိုက်ချာဘယ်ဟုတ်မအေးစီတိုးတဲ့နာဆိုအေးဟုတ်တာပဲလေနော်သူပြောအေးကိုတော်မှတောင်းအောင်ပဲနော်စီတိုးနာရောက်နေအေးထိုင်းမှာလဲစီတိုးနာရှိမှမရှိ